ကျွန်တော်ဒီနေ့ဒီကကျွန်တော်ညီကိုမောင်နှမတွေပြောသွားခြင်းတွေဟာအောင်မြင်မှုအတွက်ဖိအားဝါအာမင်အခုနောက်တော့လည်းအနောင်စာပြောပါတယ်ကျွန်တော်တရားဟောရင်အရန်တူတာဖြစ်တယ်အချက်လည်းအရန်မများဘူးဖြည်းဖြည်းဟောမယ်သိချာနားထောင်ပါအောင်မြင်မှုအတွက်ဖိအားကျွန်တော်ပုံရှာတော့ရှာတာပဲအရန်ကောင်းတဲ့အရာမတွေ့လို့ကျွန်တော်စီရချင်းကြိတ်ရတယ်ဖိအားတစ်ခုထဲမှာဟုတ်တယ်မလား olive စီကိုရချင်းတန်လွန်စီကိုရချင်းအဲ့တန်လွန်တီကိုကျွန်တော်ဖိရတယ်ဟုတ်တယ်မလားညစ်ညစ်ကြည့်အောင်ဖိမှစီဆိုတဲ့ຢာထွက်လာတာဖြစ်တယ်ပဲစီကိုလိုချင်ပဲကိုညစ်ညစ်ကြည့်အောင်လို့မှပဲစီဆိုတဲ့ຢာကထွက်လာတာဖြစ်တယ်အဲ့လိုပြောလို့ဆရာကျွန်တော်စီမလိုချင်ဘူးလေကြံ့တာနော်အခုခက်မှာကျွန်တော်တချို့အရာတွေဆိုရင်ကျွန်တော်ဆို agriculture အရန်စိတ်ဝင်စားတယ် agriculture ဆိုတာကျွန်တော်မြန်မာလိုနည်းနည်းပြန်ရှင်းပြရရင်စိုက်ပျိုးရေးကိုကျွန်တော်အရန်စိတ်ဝင်စားတာဖြစ်တယ်အခုခက်မှာစိုက်ပျိုးရေးမှာလည်းကျွန်တော်တို့ဂျပန်အထူးသဖြင့်ဂျပန်နဲ့ဆိုရင်စိုက်ပျိုးရေးမှာအရန်အောင်မြင်တယ်သူတို့ကဘာတွေလုပ်လဲဆိုတော့သူတို့ကအပင်ရဲ့အာမန်သမျှကိုစပစ်သီးဆိုရင်သူတို့ကကျန်တဲ့စပစ်ခတ်တွေကိုဖယ်ရှားပလိုက်တယ်သူတို့စပစ်ຫນွယ်တစ်ခုကနေဖယ်ရှားဖယ်ပြီးတော့သူတို့ရဲ့ PR အားလုံးသူရဲ့အာဟာရအားလုံးကိုဘယ်ကိုပို့လဲဆိုတော့တခိုင်မို့နှခိုင်ကိုပဲပို့ခိုင်းတာဖြစ်တယ်အဲ့ဒါမှအဲ့စပစ်သီးကကြီးပြီးအရည်တွေရွှမ်းပြီးချိုပြီးစားလို့ကောင်းတဲ့ဈေးကြီးတဲ့စပစ်သီးဆိုတာဖြစ်လာတာဖြစ်တယ်အောင်မြင်တဲ့စပစ်သီးပေါ့အဲ့ဒါကိုကျွန်တော်တို့ကPR မပေးဘူးတီးချင်တဲ့လောက်တီးဟဲဆိုရင်မှလှုပ်ချလိုက်တော့အလုံးတွေကမညီရတာနဲ့ချိုတဲ့အသီးရှိတာနဲ့ခါတဲ့အသီးရှိတာနဲ့ချင်တဲ့အသီးရှိရတာနဲ့တချို့တွေကမမဲ့ခင်မှာကြွေရတာနဲ့ပိုးစားရတာနဲ့အများကြီးပြဿနာကြုံရတာဖြစ်တယ်ဒါပေမဲ့တကယ်ကိုဈေးကြီးပြီးတော့ကိုဒေါ်လာထောင်နဲ့ချီပေးရတဲ့စပစ်ခိုင်ဖြစ်လာဖို့ဆိုတာကသူတို့ဘာသုံးလဲဆိုဖိအားကိုသုံးတာဖြစ်တယ်အပင်ကြီးကိုဖိချလိုက်တာအဲ့လိုပြောလို့အပေါ်မှာတက်ဖိတာမဟုတ်ဖြစ်တယ်အာဟာရတွေအားလုံးကိုဘယ်ကိုပဲပို့ပါဆိုရင်မှဖိအားနဲ့တွန်းခိုင်းတာဖြစ်တယ်ကျန်တဲ့နေရာတွေရောက်မသွားအောင်မလိုအပ်တဲ့အခက်တွေမလိုအပ်တဲ့အသီးတွေဖယ်ချပြီးတော့ရှိသမျှရသမျှအာဟာရတွေအားလုံးကိုဒီအခိုင်ဒီတခိုင်ဒီနှခိုင်တဲ့ကိုဝင်သွားအောင်သူပို့အရန်ကိုအရသာရှိတဲ့စပစ်သီးခိုင်ဆိုတာဖြစ်လာတာဖြစ်တယ်ဆိုတော့အောင်မြင်မှုတိုင်းမှာဖိအားတစ်ခုခုတော့ရှိအောင်မြင်မှုတိုင်းမှာဖိအားတစ်ခုခုတော့ရှိအဲ့ဒီတိုင်းပဲကျွန်တော်ဒီနေ့မှာဘသူ့အကြောင်းနဲ့ကျွန်တော်အစားပြုခြင်းလဲဆိုတော့ယောရှုအကြောင်းနဲ့အစားပြုခြင်းတာဖြစ်တယ်ယောရှုရဲ့သက်တာအောင်မြင်ခဲ့တာဖြစ်တယ်အာမင်ကျမ်းစာထိုးပြတယ်ဆိုတော့အတူတူကဖတ်ကြည့်အောင်အင်္ဂလိပ်လိုနဲ့ဖတ်မယ်အာမင်ရမလား1 2 3 This book of the law shall not depart from your mouth but you shall meditate in it day and night that you may observe to do according to all that's written in it for then you will make your way prosperous and then you will have good success amen good success ကောင်းတဲ့ကျွန်တော်ကမြန်မာလိုဖတ်လိုက်လို့တော့ရတယ်ဒါပေမဲ့အင်္ဂလိပ်လိုဖတ်တော့အရန်သဘောကျတယ် success အားလုံးထဲမှာမှ good success ကောင်းတဲ့အောင်မြင်ခြင်းလောကကြီးမှာကျွန်တော်သတ်မှတ်တဲ့အောင်မြင်ခြင်းတွေအများများတယ်ဟုတ်တယ်မလားဒါလူကသတ်မှတ်တဲ့အရာဟုတ်တယ်နော်တချို့တွေကအောင်မြင်ပြီး suicide လုပ်ပြီးတည်သွားတယ်ကောင်းတဲ့အောင်မြင်ခြင်းမဟုတ်ဟုတ်တယ်မလားအောင်မြင်တယ်ဒါပေမဲ့ဖိအားတွေအများသူတို့မှာဘာတွေလုပ်ဘာကံရမှမသိ good success မဟုတ်ဒါပေမဲ့ဒီနှုတ်ကပတ်တော်ကျွန်တော်ဖတ်တဲ့အချိန်မှာကျွန်တော်ဒီနှုတ်ကပတ်တော်ကိုဒီထဲမှာကျွန်တော်မေးရင်10ချိန်မက10ချိန်ထက်နည်းအောင်ဖတ်တဲ့သူမရှိတော့ဘူးလို့ကျွန်တော်မြင်တယ်ဟုတ်တယ်မလားခဏကြားရတဲ့နှုတ်ကပတ်တော်ဖြစ်တယ်ခဏကျွန်တော်တရားဟောဆရာတွေဟောတဲ့နှုတ်ကပတ်တော်ဖြစ်တယ်အဲ့ဒါကိုကျွန်တော်လဲစင်ချင်တော့ကျွန်တော်လဲအောင်မြင်ချင်တယ်လေဒါပေမဲ့တာမန်အောင်မြင်မှုမျိုးကျွန်တော်မလို့ချင်ဘူး good success ကောင်းတဲ့အောင်မြင်ခြင်းအာမင် good success ကိုကျွန်တော်လိုချင်တာဖြစ်တယ်
ကောင်းတဲ့အောင်မြင်ခြင်းအဲ့ဒါနဲ့ဟာကောင်းတဲ့အောင်မြင်ခြင်း and then you will have good success and then ဟာ and then ဆိုတော့သူ့ရဲ့အရှိမကျွန်တော်လုပ်ရမယ့်အရာရှိသွားပြီဟုတ်တယ်ဟုတ်အဲ့အရှိမဘာလို့လဲဆိုတော့အင်္ဂလိပ်စကားရ and then ဆိုတာက and then မတာခင်ဥစ္စာမလုပ်ဘူးဆိုရင် and then ကမလာတော့ဆိုတော့ good success လာဖို့ဆိုတာအဲ့ and then ရဲ့အရှိအဥစ္စာပြန်ကြည့်ရတာဖြစ်တယ်ဆိုတော့ဒီနေ့မှာကျွန်တော်အနေနဲ့ပထမအဆုံးဘယ်အရာကိုပြောပြစေချင်လဲဆိုတော့ this book of the law shall not depart from your mouth amen ပထမတစ်ချက် this book of the law shall not depart from your mouth နှုတ်ကပတ်တော်ကကျွန်တော်တို့နဲ့ကြွာလို့မရအောင်ကျွန်တော်တို့ရဲ့နှုတ်နဲ့ကြွာလို့မရအောင်အာမင် good success လို့ချင်တဲ့သူဘယ်နှယောက်လောက်ရှိလဲဆိုရင်ကျွန်တော်တို့ပထမဦးဆုံးလို့ရက shall not depart from your mouth ဆိုတော့အခုကျွန်တော်ပြန်မေးရတော့မယ်ကျွန်တော်ဘာလို့ good success မရသေးတာလဲကျွန်တော်ဘဝထဲမှာဘာလို့အောင်မြင်တဲ့တော့မအောင်မြင်ရသေးတာလဲပထမဦးဆုံးမေးခွန်း shall not depart from your mouth အဲ့ဒီအရာကိုကျွန်တော်ယူထားပြီးပြီလားနှုတ်ကပတ်တော်ကိုကျွန်တော်အာခုံဆောင်နေလားနှုတ်ကပတ်တော်ကိုကျွန်တော်အမြဲတမ်းဖတ်နေလားကျွန်တော်နှုတ်နဲ့မကွာအောင်ထားနေလားဒီနေ့ဂျင်စီလူငယ်တွေကျွန်တော်တို့လူငယ်ဖြစ်တဲ့အလျောက်ကျွန်တော်ကိုယ်တိုင်လည်းအမြဲတမ်းပြန်ပြီးတော့ဆင်ခြင်တဲ့အရာဖြစ်တယ်အမြဲတမ်းပြန်ပြီးတော့ကျွန်တော်ပြန်ပြီးတော့သတိပေးနေတဲ့အရာဖြစ်တယ်ကျွန်တော်လူငယ်ဖြစ်တယ်အဲ့လိုပြောလို့ကျွန်တော်တို့မားခွင့်မရှိဘူးမားခွင့်ပေးထားတာမဟုတ်ဖြစ်တယ်ဟာလူငယ်ပဲမားမှာပေါ့ no အာမင်အဲ့ရတော့အာမင်ကြားနိုင်မလားဟာကျွန်တော်ကလူငယ်ပဲကျမ်းစာလည်းအဲ့လောက်ဖတ်ဆရာမလို့ no way good success လို့ချင်လားကောင်းတဲ့အောင်မြင်ခြင်းလို့ချင်လားလူငယ်လူကြီးနဲ့မဆိုင်ဘူးဖြစ်တယ် this book of the law shall not depart from your mouth အင်္ဂလိပ်စကားမှာ shall not depart အတိအကျစကားလုံးတစ်လုံးချင်းစီရေးထားတယ်ဆိုအဲ့ဒါတေးတေးချာချာလောက်အောင်ရေးထားတာဖြစ်တယ် I don't know I do not know မတူဘူးဖြစ်တယ် I do not know ဆိုတော့လုံးဝ seriously ငါလုံးဝမသိဘူး I don't know ငါသိတော့မသိချာဘူးဒီမှာလဲ shall not shouldn't တို့ wouldn't တို့မလုပ်ထားဘူး shall not depart grammar တင်နေတာတော့မဟုတ်ပါနော်ကျမ်းစာကိုနားလည်စေချင်လို့ဖြစ်တယ် shall not depart ဆိုတာကလုံးဝကွာလို့မရအောင်လုံးဝကွာလို့မရအောင်ဆိုတဲ့အရာကိုပြောပြနေတာဖြစ်တယ်အာမင်ဆိုတော့ကျွန်တော် good success လိုချင်တဲ့သူဘယ်နှယောက်လောက်ရှိလဲခဏခဏမေးရတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော် good success ပဲလိုချင်လို့မရအောင်အဲ့ good success ဆိုပထမ law shall not depart from your mouth ဒီရဲ့နှုတ်ကနေခွာလို့လုံးဝခွာခွင့်မရှိဘူးအဲ့ဒါကလောကအရာမဟုတ်ဖြစ်တယ် this book of the law ဒီတမန်ကျမ်းစာကျွန်တော်ရဲ့နှုတ်နဲ့ခွာလို့မရအောင်ဖြစ်တယ်အာမင်ကျွန်တော်လည်းဥပမာရှာကြည့်တယ်ဘယ်ဥပမာမှကျွန်တော်ရှာလို့မတွေ့ဘူးဒီနှုတ်ကပတ်တော်တဲ့ဒီနှုတ်ကပတ်တော်အတိုင်းပဲပြောဖို့အာမင် shall not depart from your mouth ပြောကြည့်အောင် shall not depart from your mouth ဘာလဲ this book of the law ဒီနှုတ်ကပတ်တော်ကကျွန်တော်နှုတ်နဲ့လုံးဝခွာလို့မရအောင်အာမင်အောင်မြင်ခြင်းတဲ့မျိုးဆက်တွေကျွန်တော်တို့ဟာဆရာဂျိုးရှွာလိုမျိုးဖျားပိတ်တဲ့သူအရန်ဖြစ်ချင်တယ်ဟုတ်တယ်မလားဆရာမရန်သူခရီးသွားတဲ့ဥစ္စာတွေကျွန်တော်တို့ပို့တော့ဟာဆရာမလိုပဲကျွန်တော်လည်းခရီးသွားချင်တယ်ဖျားပိတ်တဲ့သူဖြစ်စေချင်တယ်ဒါပေမဲ့ဒီဆရာမတွေက this book of the law shall not depart from your mouth သူတို့အဲ့ law ကိုသူတို့တည်တည်ချာလိုက်နာတဲ့သူတွေဖြစ်တယ်သူတို့နဲ့အနီးကအကြာကြီးတော့မနေဖြစ်ပါဒါပေမဲ့သူတို့နဲ့ကျွန်တော်အလုပ်တွဲလုပ်လာတာ10စုနှစ်တခုကြော်ခဲ့ပြီဖြစ်တယ်သူတို့ရဲ့အောက်မှာကျွန်တော်အလုပ်လုပ်လာ10စုနှစ်တခုကြော်ခဲ့ပြီဖြစ်တယ်
ဒီဆရာဆရာမတွေက shall not depart from your mouth ဘယ်တော့မှသူတို့ရဲ့ဒီနှုတ်ကပတ်တော်တွေကိုသူတို့ရဲ့နှုတ်နဲ့မကွာစေတဲ့ဆရာဆရာမတွေဖြစ်တယ်အဲ့လူမှဘုရားသခင်က good success မပေးဘယ်သူပေးတော့မှာလဲဒါသူနှုတ်ကပတ်တော်လေသူနှုတ်ကပတ်တော်ထဲမှာ good success ရဖို့ရန်အတွက် shall not depart from your mouth နှုတ်နဲ့ကွာလို့မရအောင်အမြဲတမ်းကျွန်တော်ပြောရတာဖြစ်တယ်ကျွန်တော်နှုတ်ကနေပြောတဲ့အရာမှန်သမျှကကျွန်တော်ရဲ့အကျင့်တွေဖြစ်လာတတ်တာဖြစ်တယ်ကျွန်တော်နှုတ်ကနေပြောတဲ့အရာမှန်သမျှကကျွန်တော်ရဲ့ဖြစ်ချင်းတွေဖြစ်လာတတ်တာဖြစ်တယ်ဟုတ်တယ်မလားတချို့တွေကဟာငါတို့တေးချင်တာမကွာအဲ့လိုပွဲတဲ့သူကအမြဲတမ်းလဲစိတ်သက်ကြဘယ်မင်းမရမညာဟုတ်တယ်မလားအဲ့လိုပြောနေသူကလည်းဘယ်အဲ့ဒီတိုင်းပဲဖြစ်သွားတယ်ဟုတ်တယ်မလားကိုနှုတ်ကနေဘယ်အရာအမြဲတမ်းထွက်လဲ rapper တွေက rap တချင်းတွေပဲထွက်တော့သူတို့ရဲ့ design color အနေထားပေါ့ rap ပုံစံဖြစ်နေတာဟုတ်တယ်မလားကျွန်တော်မားလို့လားမမားဘူးမလားဟုတ်တယ်နော် rocker တွေကိုကြတော့ဆရာတော်လက်တော့ကြီးလိုက်နော်အရင်ဘဝတုန်းကပြောတာပါနော်လုံးဝစပင်းနေ automatic ရှည်လာတာကျွန်တော်လိုမျိုး leather jacket တွေ automatic ဝတ်တာဂျင်းနေဆိုရင်လုံးဝအကျက်တွေ automatic ဝတ်လာတာအဲ့ဒါပါလေသူတို့ပါးစပ်ကနေ rock တချင်းတွေကြီးပဲလုံးဝ hit နေတော့ automatic သူတို့ရဲ့ဖြစ်ချင်အဲ့လိုဖြစ်လာတာဖြစ်တယ်အဲ့ဒီတိုင်းပဲ rap ဆိုနေတဲ့အဖွဲ့တွေကြောက်ကျွန်တော်လိုမျိုးဘောင်းဘီအပွားတွေကြီးပဲဝတ်လာတာ automatic ပဲ rap တချင်းဆိုပြီးတော့ကြက်ထောက်နေအောင်ဝတ်တဲ့သူမတွေ့ဘူးသေးဘူးဖြစ်တယ် rap တချင်းဆိုပြီးတော့ leather jacket ကြီးနဲ့လှုပ်တဲ့အဖွဲ့လဲတိတ်မတွေ့ဖြစ်ဘူးဘာဖြစ်လို့လဲသူတို့ရဲ့နှုတ်ကနေထွက်တဲ့အရာပဲဖြစ်တယ်ဟုတ်တယ်မလားအဲ့ဒီ rap တချင်းဆိုနေတဲ့သူကို rock တချင်းပြောင်းဆိုခိုင်းကြည့်လိုက် automatic သူ့ရဲ့အင်ဂျီ leather ဖြစ်သွားမှာ automatic သူ့ရဲ့ဘောင်းဘီအချက်ကနည်းနည်းကျက်သွားမှာအချောင်ကနည်းနည်းကျက်သွားမှာဒါကကိုယ်နှုတ်ကနေထွက်တဲ့အရာဖြစ်တယ်အဲ့တိုင်းမဲ့ကျွန်တော်ဒီမှာလဲဘာဖြစ်လို့ဘုရားသခင်ကကျွန်တော်ကို shall not depart from your mouth ကျွန်တော်ရဲ့နှုတ်နဲ့ဘာဖြစ်လို့မကွာအောင်ဘုရားသခင်အမြဲတမ်းဘာဖြစ်လို့ပြောလဲဆိုတော့ကျွန်တော်ပြောတဲ့အတိုင်းဖြစ်လာလို့ဖြစ်တယ်ကျွန်တော်ပြောတဲ့အတိုင်းကျွန်တော်ပြန်လဲပြီးတော့မြင်တွေ့ရလို့ဖြစ်တယ်ပြောလိုက်တာတော့လေပဲဟုတ်တယ်မလားဒါပေမဲ့လေအနေနဲ့မကုံသွားပဲနဲ့အရာဝတ္ထု tangibles အနေနဲ့ပြန်ပြီးတော့တွေ့ရလို့ဖြစ်တယ်ကျွန်တော်ရဲ့ဖြစ်ချင်းတွေကျွန်တော်ရဲ့အကျင့်တွေနဲ့ပြန်ပြီးတော့တွေ့ရလို့ဖြစ်တယ်အာမင်ဆိုတော့ကျွန်တော်တို့အောင်မြင်ခြင်းနဲ့ good success လို့ခြင်းနဲ့ဆိုတော့ပထမအဆုံးအချက် this book of the law shall not depart from your mouth အာမင်နောက်တစ်ခုအဲ့ရောက်မှာရှိတယ် but you shall meditate in it day and night နောက်တစ်ခုဖတ်ကြည့်အောင် but you shall meditate in it day and night နောက်တစ်ခုပြောတာနဲ့ပဲမလုံလောက်တော့ဆင်ခြင်ရမယ် good success လုပ်ချင်တဲ့သူတွေကကောင်းတဲ့ຢာတွေအများအားဆင်ခြင်ရတာဖြစ်တယ်ကျွန်တော်တို့ဒီအသင်းတော်မှာပြီးခဲ့တဲ့စနေရဆိုရင်လည်းဆရာမဆရာမနေ့ကပြောသွားတယ်နော်ကျွန်တော်တကယ်ကို minister တွေဝင်ကြီးတွေကိုယ်တိုင်ဒီနေရာကိုရောက်လာတာဖြစ်တယ်သူတို့ရဲ့ talk တွေကျွန်တော်အများအားနားထောင်ရတယ်ဘာလို့နားထောင်ရလဲဆိုတော့ကျွန်တော်အနောက်မှာအများအားစက်ကင်လို့ဖြစ်တယ်ဒါပေမဲ့သူတို့စက်ကင်တဲ့အချိန်မှာကျွန်တော်သူတို့ရဲ့ talk တွေကိုနားထောင်တဲ့အချိန်မှာဒီ success ဒီကောင်းတဲ့အောင်မြင်နေတဲ့သူတွေကသူတို့ရဲ့အသွေးထဲမှာသူတို့အဲ့ဒီအမြဲတမ်း meditate လုပ်တဲ့အရာအမြဲတမ်းသူတို့သွေးတဲ့အရာသူတို့လှုပ်ဖြစ်သွားတာဖြစ်တယ်အဲ့ဒီအရာကပဲသူတို့အောင်မြင်စေတာဖြစ်တယ်ဥပမာအနေနဲ့ဆိုရင်ကျွန်တော်တို့ 1MDB case ဒီကလူတွေအများကြီးသိမလားတော့မသိဘူးကျွန်တော်တို့မလေးရှားမှာအကြီးအကျယ်ဝင်ကြီးချုပ်တွေပါအဖမ်းခံရလုံးဝလက်ပေးမှုလက်စားမှုတွေနဲ့အကြီးအကျယ်မလေးရှားမှာ case အကြီးဖြစ်သွားတဲ့အရာကိုပေါ်ထုတ်တဲ့သူကခရစ်ယာန်ဖြစ်တယ်သူကအဲ့အရာကိုပေါ်ထုတ်မဲ့အချိန်မှာအဲ့ဒါ तू ပြီးခဲ့တဲ့နှစ်ပတ်ကကျွန်တော်ဒီ DMC မှာလာသွားတယ်ပေါ့နော်အဲ့မှာ तू ပြောတဲ့အရာ तू ကအဲ့ဒီကောင်းတဲ့အရာကိုလုပ်ဖို့ရန်အတွက်တကယ်တမ်းတော့ PR အရန်များတယ်ဝင်ကြီးချုပ်ကိုယ်တိုင်ပါဝင်နေတဲ့ case အားလုံးသိမဲ့အရာဆိုရင်တော့ကျွန်တော်နာဂျစ်ကိုယ်တိုင်ပေါ့ဒါကကျွန်တော်ဟိုနာဂျစ်ကိုယ်တိုင်ပါပြီးတော့ 1MDB ဆိုရင်မှဘီလီယံနဲ့ချီ
လက်ပေးလက်ယူမှုဖြစ်သွားတဲ့ကိစ္စကိုဖော်ထုတ်တဲ့သူကကျွန်တော်ခရစ်ယာန်လူတယောက်ဖြစ်တယ်နော်ကျွန်တော်တို့ရဲ့ဒီမှာပါစတာဒန်နီယယ်ရဲ့ mentor လုပ်ပေးနေတဲ့တယောက်ဖြစ်တယ်သူကပြောတယ်ဒီအရာဒီအရန်ကောင်းတဲ့အရာဒါကကျွန်တော်နိုင်ငံတော်အတွက်ကောင်းတယ်နိုင်ငံအတွက်ကောင်းတယ်တိုင်းသူပြည်သားတွေအတွက်အရန်ကောင်းတဲ့အရာဖြစ်တယ်ဒီကောင်းတဲ့ဒီ good success ရဖို့ရန်အတွက်သူလာနဲ့ချီပြီးတော့ meditate လုပ်ရတယ်လာနဲ့ချီပြီးတော့သူအမြဲတမ်းတွေးရတယ်ငါဘယ်လိုလုပ်တင်လဲငါဘယ်လိုဒီဟာဆိုရင်တော့သူ့ရဲ့အသက်တောင်ဆုံးသွားနိုင်တယ်သူ့ရဲ့ပိုင်ဆိုင်မှုအလုံးလည်းဆုံးသွားနိုင်တယ်သူမိသားစုလည်းပြိုကွေးသွားနိုင်တယ်သူတည်ထောင်ထားတဲ့ company တွေလည်းပြိုကွေးသွားနိုင်တယ်အများကြီးရှိတယ်ဒါပေမဲ့အဲ့အရာကို तू အမြဲတမ်း meditate အဲ့အရာတွေကို तू meditate မလုပ်ဘဲနဲ့ငါဒီအရာကိုလုပ်တယ်ဆိုရင်တိုင်းပြည်အတွက်ဘယ်လောက်ကောင်းမလဲငါဒီအရာကိုလုပ်တယ်ဆိုရင်တိုင်းပြည်ကဘယ်လောက်ထိအကျိုးရှိမလဲပြည်သူပြည်သားတွေကဘယ်လောက်ထိအကျိုးရှိမလဲဆိုတဲ့အရာ तू meditate လုပ်နေရင်လုပ်နေတဲ့လုပ်ဖြစ်သွားတာဖြစ်တယ်အဲ့အရာကသူ့နိုင်လို့ तू ကဒီဟာကိုလုပ်ရဲတဲ့စိတ်ဖြစ်သွားတာဖြစ်တယ်ဒါကျွန်တော်အနေနဲ့နည်းနည်းမြင်တာအောင်ပြောပြတာဖြစ်တယ်ဖျားသခင်ဟာလည်းအဲ့တိုင်းပဲကျွန်တော်တို့ကိုလောကအရာနဲ့ meditate လုပ်တဲ့အရာမဟုတ်ဘဲနဲ့တကယ်ကို good success ကောင်းမွန်တဲ့အောင်မြင်ခြင်းကိုကျွန်တော်လိုချင်တယ်ဆိုရင်ကောင်းတဲ့အောင်မြင်မှုဟုတ်တယ်မလားတစ်ဖက်မှာလည်းအောင်မြင်တဲ့သူရှိဟုတ်တယ်မလားမကောင်းတဲ့အောင်မြင်ခြင်းနဲ့ဟုတ်တယ်မလားမကောင်းတဲ့အောင်မြင်ခြင်းလည်းရှိတယ်ဒါပေမဲ့ကောင်းတဲ့အောင်မြင်ခြင်းကိုလုပ်ချင်တယ်ဆိုတော့ကျွန်တော်နှုတ်ကပတ်တော်ကိုအမြဲတမ်းစင်ချင်အောင်မြင်ဖို့ရန်တော့ဖြစ်တယ်တခါလေကျရင်ကျွန်တော်ညမှစင်ချင်တတ်တယ်ကျွန်တော်လိုမျိုးပေါ့နော်ညအိမ်ရောက်တော့မှကျန်းစာလေးဖတ်ပြီးဟုတ်တယ်မလားဗရန်နာလေးမှာထိုင်ပြီးတော့အော်ဒီနှုတ်ကပတ်တော်ဒီတိုင်းပြောချင်တာနေမှာကိုရောယေရှုတင်တယ်ညမှစင်ချင်တယ်နော်ညမှကျွန်တော်တွေးဖြစ်တယ်အဲ့လိုမဟုတ်ဖြစ်တယ်ကျန်းစာ but you shall meditate in it day and night နေ့တိုင်းမှာစင်ချင်ရမှာဖြစ်တယ်ညတိုင်းမှာစင်ချင်ဖို့ရန်တော့ဖြစ်တယ်အောင်မြင်ခြင်းနဲ့ဆိုရင်အာမင်မအောင်မြင်ခြင်းတော့ရတယ်ညီလေးနော်မအောင်ခြင်းခြင်းနဲ့ညီမလေးတို့ကောင်းမွန်တဲ့အောင်မြင်ခြင်းမရချင်ဘူးဆိုတော့ it's okay you can live what you like ကြိုက်တယ်လို့အသက်ရှင်လို့ရတယ်ဒါပေမဲ့ good success ကိုလိုချင်တယ်ဆိုရင်တော့ you shall meditate ဒီမှာလဲ grammar နည်းနည်းပြန်ပြောမယ် you shall meditate ဆိုတာအင်္ဂလိပ်စကားလုံးမှာ shall သုံးရင်သူကလုံးဝအဲ့ဒါနည်းနည်းအမိန့်ပါတယ် you will meditate ဆိုရင်လှုပ်ချင်လှုပ်ပေါ့မလှုပ်ချင်လည်းနေပေါ့ you should meditate ဆိုရင်နင်လှုပ်ချင်လှုပ်ပေါ့ဗျာနော်နင်လှုပ်တဲ့နယ်ပေါ့ဒါပေမဲ့ဘုရားသခင်ကျွန်တော်ရေးထားတာအဲ့လိုရေးထားမှာမဟုတ်ဘူး you shall meditate in it day and night တင်ခုနပြောသွားတဲ့အရာတင်ခုနပြောထုတ်နေတဲ့ကျွန်တော်တို့နှုတ်ကပတ်တော်စကားတွေကိုနေ့အောညပါပြန်လဲပြီးတော့ဆင်ခြင်ဖို့ရန်တော့ဖြစ်တယ်အာမင်နောက်တစ်ခုကျွန်တော်သွားရအောင် that you may observe to do according to all that is written in it အထဲမှာရေးထားသမျှအတိုင်းစောင့်ရှောက်မယ်တခါတလေကျရင်ကျွန်တော်တို့ကစင်ချင်တာအရာအားကောင်းတတ်တယ်ပြောတာအရာအားကောင်းတတ်တယ်အားကြောင့်မလို့ကျွန်တော်စကားပုံတွေထွက်လာတယ်ပါဇက်ကဖျားလက်ကကာယာကျွန်တော်တို့က good success ဖြစ်ချင်တယ်ဆိုရင်ဒီသုံးချက်ကိုကျွန်တော်ကြော်လို့မရအောင်ဖြစ်တယ်နံပါတ်1ပြောရမယ်နံပါတ်2စင်ချင်အောင်မရမယ်နံပါတ်3လိုက်လျှောက်အသက်ရှင်ရမှာဖြစ်တယ်အဲ့ရပဲကျွန်တော်ရဲ့အသက်တာထဲမှာ good success ကိုယူဆောင်လာတာဖြစ်တယ်ယောသရဲ့အသက်တာထဲမှာဘာလို့အောင်မြင်ခြင်းပြင်တွေ့ရလဲသူလိုက်လျှောက်အသက်ရှင်တာဖြစ်တယ်သူဖះကိုကြောက်ရင်ရမယ်ဆိုတာဟာဖះကိုကြောက်ရင်ရမယ်နော်ဆိုတာပဲမဟုတ်ပဲနဲ့တကယ်ဖះကိုကြောက်ရင်အသက်တာနဲ့တန်ရှင်းတဲ့ဟဲတန်ရှင်းရမယ်နော်ဆိုတာပဲမဟုတ်အော်တန်ရှင်းရမယ်တန်ရှင်းဆိုတာဖះသခင်နှစ်သက်တဲ့အရာဖြစ်တယ်တန်ရှင်းခြင်းဆိုတာရှိတဲ့အရာဖြစ်တယ်အမြဲတမ်းစင်ခြင်းဒါပေမဲ့ဘယ်တော့မှမတန်ရှင်းယောသရဲ့အသက်တာအဲ့လိုမျိုးသက်တာမဟုတ်ဖြစ်တယ်ယောသရဲ့အသက်တာတန်ရှင်းခြင်းရှိရမယ်ဖះကိုကြောက်ရွံ့ရမယ်အဲ့ဒီတိုင်းပဲ तू ကတန်ရှင်းတယ်ဖ
ဖျားကိုကြောက်ရွံ့ခြင်းနဲ့အသက်ရှင်တာဖြစ်တယ်သူရဲ့တထေးမှသူ့ကိုမြူဆွဲတာတော့ပါမသွားဘူးအဲ့မှာကျွန်တော်အရန်သဘောကျတဲ့ကျမ်းပိုက်လေးဖတ်မယ်အာမင်ရမလားကဘာဦးကျမ်း39:8 NKJV နဲ့ပဲဖတ်မယ်ဒီနေ့ကကျွန်တော်နည်းနည်းအင်္ဂလိပ်လိုနည်းနည်းပြောမယ်ရမလားကဘာဦးကျမ်း39:8ကနေကိုကျွန်တော်မကြားခင်မလာမယ်ဖျားသခင်ကကျွန်တော်တို့ကိုအောင်မြင်တဲ့သူဖြစ်စေချင်တာဖြစ်တယ်ဟုတ်တယ်မလားဟုတ်တယ်မလားဟုတ်တယ်မလားအာမင်ဖယား but he refused and said to his master's wife look my master doesn't know what is with me in the house and he has committed all that he has to my hand there is no one greater in the house than I nor has he kept back anything from me but you because you are his wife how then can I do this to great weakness and sin against God ဒီထဲမှာပြောတော့အရန်ရှင်းတယ်ငါတထေးကငါရဲ့ master ငါ့အားလုံးအပ်တယ်အိမ်ထဲမှာရှိတဲ့ຢာတောင် तू မသိတော့ငါ့အားလုံးအပ်တယ်ငါရဲ့ master ကိုလေးစားတဲ့အနေနဲ့နေနဲ့တော့မအိပ်ဘူးလို့မပြောဖြစ်တယ် master ငါ့ကိုအပ်ထားတယ်ဆိုတော့လာလေးတွားရအောင်လို့လည်းမပြော and sin against God သူကနှုတ်ကပတ်တော်ကိုပြောပဲပြောတာမဟုတ်စင်မဲဆင်ချင်နေတာမဟုတ်လက်တွေ့အသက်ရှင်တာဖြစ်တယ်လက်တွေ့အသက်ရှင်တာဖြစ်တယ်ဟာငါဒီအိမ်မှာ तू ဒီမှာရေးထားရနော်ဒီအိမ်မှာငါထက်ကြီးတဲ့သူလည်းမရှိတော့ငါရဲ့ master တောင်ငါထက်သေးချင်နေပြီဆိုတော့ငါတို့ကဲတထေးမနင်းနဲ့ငါနဲ့ပေါင်းလိုက်တော့ငါတို့ master တောင်ပြန်ဖြုံလို့ရတယ်ပြန်ဖြောင်းမယ်ငါတို့ဒီမှာတထေးလုံးမယ်လှုပ်လို့ရတာဖြစ်တယ်ဟုတ်တယ်မလားဒီအိမ်မှာသူ့ထက်ကြီးတဲ့သူတောင်မရှိတော့ဒါပေမဲ့ तू ဘာပြောလဲငါတထေးကိုအားနာတယ်လို့မပြောငါဖျားကိုဖျားငါဖျားနဲ့ဆန့်ကျင်ပြီးတော့အပြစ်မလုပ်ဘူးလို့ပြောတာဖြစ်တယ်အာမင်ဆိုတော့ကျွန်တော်ယောသရဲ့အသက်တာကြည့်ရဆိုလက်တွေ့လိုက်လျှောက်အသက်ရှင်တဲ့အသက်တာဖြစ်တယ်အဲ့လိုပြောလို့ယောသပဲလိုက်လျှောက်အသက်ရှင်လားဆိုယေရှုကိုယ်တိုင်လည်းအသက်ရှင်ခဲ့တာဖြစ်တယ်နောက်ဆုံးမှာအဖဒါကိုရောရဲ့အလိုတော်တိုင်းဆိုတော့ကျွန်တော်တတ်မယ်အသက်ရှင်ခဲလို့သူ့အဖေခိုင်းတဲ့အရာသူနောက်ဆုံးထိလိုက်လျှောက်အသက်ရှင်ခဲလို့ကျွန်တော်ဒီနေ့ဒီနေရာမှာအောင်မြင်ခြင်းရတာဖြစ်တယ်အဲ့မှာယေရှုကကျွန်တော်မသက်ချင်ဘူးလို့လည်းပြောလို့ရတယ်ကျွန်တော်ကားတိုင်းပေါ်မှာမသက်ချင်ဘူးကိုတော့ငါမျက်မှောက်တော်နဲ့ဝေးသွားမယ့်အလုပ်ကျွန်တော်မလုပ်ချင်ဘူးဒီຢာလေးတော့ကျွန်တော်နည်းနည်းရှောင်လိုက်မယ်လို့လည်းမပြောတော့ဖြစ်တယ်နှုတ်ကပတ်တော်အတိုင်းဆင်ခြင်ပြီးပြောထွက်ပြီးယေရှုဆိုအမြဲတမ်းနှုတ်ကပတ်တော်ပြောတယ်ဟုတ်တယ်မလားအမြဲတမ်းဆင်ခြင်တယ်အမြဲတမ်းဆုတောင်းတယ်နောက်ဆုံးထိအဲ့နှုတ်ကပတ်တော် तू ပြောသွားတဲ့နှုတ်ကပတ်တော်အတိုင်းပဲလိုက်လျှောက်အသက်ရှင်တော့မှနောက်ဆုံးမှာအောင်မြင်တဲ့သူဖြစ်လာတာဖြစ်တယ် तू တယောက်တည်းအောင်မြင်တဲ့သူမဟုတ် तू အားဖြင့်ကျွန်တော်တွေအောင်မြင်တဲ့သူဖြစ်လာတာဖြစ်တယ်ယေရှုအားဖြင့်ကျွန်တော်အောင်မြင်တဲ့သူဖြစ်လာတာဖြစ်တယ်ဘာဖြစ်လို့လဲအဲ့ယေရှုကနှုတ်ကပတ်တော်အတိုင်းလိုက်လျှောက်အသက်ရှင်ခဲ့လို့ဖြစ်တယ်ယေရှုကိုယ်၌ကအဲ့နှုတ်ကပတ်တော်အတိုင်းလိုက်လျှောက်အသက်ရှင်ခဲ့လို့ဖြစ်တယ်ယေရှုတာမတဲ့အသက်မရှင်ခဲ့ရင်ကျွန်တော်ဒီနေ့ဒီညမှာအောင်မြင်ခြင်းအကြောင်းကျွန်တော်ပြောခွင့်ရမှာမဟုတ်ကျွန်တော်ဒီနေ့ဒီညမှာဘာဖြစ်လို့အောင်မြင်ခြင်းအကြောင်းပြောခွင့်ရတာလဲယေရှုကိုယ်တိုင်အဲ့နှုတ်ကပတ်တော်အတိုင်းအဲ့နှုတ်ကပတ်တော်ထဲမှာရေးထားသမျှအတိုင်းကျင့်ခဲ့လို့ကျွန်တော်ဒီနေ့ဒီနေရာမှာယေရှုအပြင်ကျွန်တော်အောင်မြင်တယ်ယေရှုအပြင်ကျွန်တော်ကျမ်းမာတယ်ယေရှုအပြင်ကျွန်တော်ဟာကြွယ်ဝတော်သူဖြစ်တယ်ယေရှုအပြင်ကျွန်တော်မျက်နှာသာရတော်သူဖြစ်တယ်ဘာဖြစ်လို့ကျွန်တော်ပြောနိုင်တာလဲအဲ့ယေရှုကကျွန်တော်အခုနပြောသွားတဲ့၃ချက်စလုံးကိုသူကလုံးဝမကြော်ခဲ့ဘူးဖြစ်တယ်နှုတ်ကပတ်တော်ကိုအမြဲတမ်းအာဂုံဆောင်တယ်အမြဲတမ်း meditate လုပ်တယ်အဲ့ဒီထဲမှာရေးထားသမျှအတိုင်းလိုက်လျှောက်အသက်ရှင်ခဲ့လို့ကျွန်တော်ဒီနေ့ဒီနေရာမှာအဲ့ယေရှုအပြင်ကျွန်တော်အောင်မြင်တဲ့သူဖြစ်တာဖြစ်တယ်
ဆိုယေရှုကကျွန်တော်တို့ကိုပြောခဲ့သူ့ရဲ့နောက်လိုက်တဲ့သူကသူလှုပ်တဲ့အတိုင်းလှုပ်ဖို့ရန်တော့ပြောထားခဲ့တာဖြစ်တယ်ဆိုတော့ဒီနေ့ဒီညမှာဂျန်စီလူငယ်တွေကောင်းတဲ့အောင်မြင်ခြင်းကောင်းတဲ့အောင်မြင်မှုကိုရချင်တယ်ယေရှုကဲ့သို့တော့ဖြစ်ချင်တယ်ဆိုရင်တော့ကျွန်တော်ရဲ့အသက်တာထဲမှာဒီ၃ချက်ကိုမေးလို့မရအောင်ဖြစ်တယ်အာမင်ဒီ၃ချက်ကိုကျွန်တော်ဖယ်ထားလို့မရအောင်ဖြစ်တယ်တရားနဲ့တင်ဘယ်အရာတွေနဲ့ပဲဘယ်လိုမျိုးအောင်မြင်တယ်ပြော good success ဖြစ်ချင်တယ်ဆိုရင်တော့ယေရှုကဲ့သို့အောင်မြင်တော်သူဖြစ်စေချင်တယ်သင်အားဖြင့်လူမျိုးတကာကောင်းကြီးရစေချင်တယ်သင်အားဖြင့်တိုင်းနိုင်ငံတွေကိုကောင်းကြီးရစေချင်တယ်ယေရှုကဲ့သို့အဲ့လိုဆိုရင်တော့ကျွန်တော်ဒီ၃ချက်ကိုမေးလို့မရအောင်နံပါတ်1 shall not depart from your mouth အလုံးပြောချင်အောင် shall not depart from your mouth amen meditate shall meditate in it day and night amen နောက်ဆုံးမှာယောရှုအခန်းကြီး3အပိုင်းရဲ့8အင်္ဂလိပ်လိုလည်းကျွန်တော်မေ့သွားလို့ you may observe to do according to all that is written in it amen ပထမဆုံးကျွန်တော်နှုတ်နဲ့မခွာရအောင်နံပါတ်1 meditate လုပ်ရမယ်နံပါတ်3ရေးထားသမျှအတိုင်းစောင့်ရှောက်ပြီးတော့အသက်ရှင်ရမှာဖြစ်တယ်အာမင်ဆိုတော့ကျွန်တော်ခဏလောက်ကျွန်တော်ရဲ့သက်တာပြန်ပြီးတော့ဆက်ကပ်ရအောင်ဒီနေ့မှာဟာကျွန်တော်ဘယ်လိုမျိုးပုံစံနဲ့အောင်မြင်ခြင်းလဲကျွန်တော်မသိဘူးဒါပေမဲ့သေချာတာတခုကတော့ကျွန်တော်ရဲ့အသက်တာထဲမှာကောင်းတဲ့အောင်မြင်ခြင်းယေရှုနဲ့တူတော်သူယေရှုအပြင်ကျွန်တော်တကဘာလုံးကကောင်းကြီးရတာဖြစ်တယ်ယေရှုအပြင်တကဘာလုံးကလွတ်မြောက်ခြင်းရတာဖြစ်တယ်ယေရှုအပြင်ကျွန်တော်အားလုံးကလွတ်ချင်းခွင့်ရတာဖြစ်တယ်ဘာဖြစ်လို့လဲအဲ့ယေရှုကနှုတ်ကပတ်တော်ကိုအမြဲတမ်းအာဂုံဆောင်တယ် meditate လုပ်တယ်ရေးထားသမျှအတိုင်းနှုတ်ကပတ်တော်ထဲမှာ तू ကကျွန်တော်တို့ကိုယ်စားအသေးခံရမယ်တုံးရဲမြောင်းတဲ့နေရာမှာပြန်ရှင်ထားများရမယ်အဲ့ဒါနှုတ်ကပတ်တော်ထဲမှာအရင်တော့ရေးထားတဲ့အရာအဲ့ဒီအတိုင်း तू အသက်မရှင်ခဲ့ဘူးဆိုရင်ကျွန်တော်ဒီနေ့ဒီညမှာငါတို့ကအောင်မြင်ခြင်းနဲ့ဆိုင်တဲ့ຫນွေအဲ့ဒီသချင်းလဲပေါ်လာမှာမဟုတ်တော့ယေရှုအဖြစ်ကျွန်တော်ကကျမ်းမာပြီဆိုတဲ့အရာလဲကျွန်တော်ထွက်လာမှာမဟုတ်တော့ယေရှုအဖြစ်တိုင်းနိုင်ငံတွေလူမျိုးတကာလူတကာဘာဖြစ်လို့ကောင်းကြီးရလဲဒီ၃ချက်ကိုလိုက်ခဲလို့ဖြစ်တယ်ဒီနေ့တင်အဲ့ယေရှုကဲတော့တင်အားဖြင့်တိုင်းနိုင်ငံတွေကိုကောင်းကြီးရစေချင်တာတင်အားဖြင့်လူမျိုးတွေကိုကောင်းကြီးရစေချင်လားတင်အားဖြင့်လူတကာကိုကျွန်တော်ကောင်းကြီးရစေချင်လားဒီ၃ချက်ကိုကျွန်တော်ပြန်လဲပြီးတော့ဆင်ခြင်ဖို့ရန်တော့လိုအပ်တယ်ဒီ၃ချက်ကိုပြန်လဲပြီးတော့ကျွန်တော်လိုက်နာဖို့ရန်တော့လိုအပ်တယ်ဟုတ်တယ်တင်ဟာနဲ့တွင်တချို့သောအရာတွေအဖြစ်အောင်မြင်ကောင်းအောင်မြင်လိမ့်မယ်ဒါပေမဲ့တင်အားဖြင့်လူမျိုးတကာကောင်းကြီးရစေချင်လားတင်အားဖြင့်လူတွေကိုလွတ်မြောက်စေချင်လားတင်အားဖြင့်လူတွေလွတ်မြောက်ခြင်းကိုခံစားရစေချင်လားဒီ၃ချက်ကျွန်တော်မေးလို့မရအောင်ဖြစ်တယ်နှုတ်ကပတ်တော်ကိုကျွန်တော်အမြဲတမ်းဖတ်ရမယ်ဂျန်စီလူငယ်တွေနှုတ်ကပတ်တော်ကိုကျွန်တော်အမြဲတမ်းအာဂုံဆောင်ရမယ်နှုတ်ကပတ်တော်ကိုကျွန်တော်နေညမပြတ်ကျွန်တော်ဆင်ခြင်အောင်မေးရမယ်အဲ့ဒါမှရေးထားသမျှအတိုင်းဘုရားသခင်စကားပြောရင်ပြောလာတဲ့အတိုင်းကျွန်တော်လိုက်လျှောက်အသက်ရှင်ဖို့ရန်အတွက်လိုအပ်တာဖြစ်တယ်အာမင်ဆိုခဏလောက်ကျွန်တော်ဒီအရာတွေတော့ကျွန်တော်အသက်တာပြန်လဲပြီးတော့ဆက်ကပ်ရအောင်